မင်္ဂလာပါရှင်ဒီနေ့တော့ဘူးသီးကြော်ကျွတ်ကျွတ်လေးကြော်စားပါတယ်ကျမရဲ့ရှူရောင်းဝါနေကြည့်ရင်စီကြော်တွေကမစားသင့်ဘူးဆိုပေမဲ့လည်းတစ်ခါတလေကျွတ်ကျွတ်ရွရွရလေးစားခြင်းမိတဲ့အချိန်တော့ဒီလိုမျိုးဘူးသီးကြော်လေးကြော်စားဖြစ်ပါတယ်အရင်ဆုံးအချင်လုပ်ဖို့အတွက်မကြီးမဲ့အနှဲငယ်ကိုရေးဆေးပြီးတော့အိုးထဲထည့်ထားပါတယ်။ထညာခဲနှလုံးလောက်ကိုလည်းရေးဆေးပြီးတော့ထည့်ပါတယ်။ပြီးတာနဲ့ရေလေးနည်းနည်းထည့်ပြီးတော့ဒီထညာခဲလေးတွေကြေသွားတဲ့အထိကိုကြိုပေးပါမယ်။အချင်ဖြော်ဖို့အတွက်ကြက်သွန်အဖြူလေးမွာလောက်ကိုလည်းဓာပြရိုက်ပြီးတော့နှုတ်နှုတ်ကလေးတွေဆင်းနာပေးပါတယ်။ငရုတ်သီးစိမ်း2000လောက်ကိုလည်းခပ်ပပလေးလှီတာပေးပါတယ်။အဆက်ကြိုက်တယ်ဆိုရင်ငေသီးစိမ်းကပို့ထည့်လို့ရပါတယ်ရှင်။နနမင်းလေးအနှဲငယ်ကိုလည်းမထူမပါလေးလှီလိုက်ပါတယ်။ဒီလိုမျိုးဘူးသီးကြော်ကြော်စားတဲ့အခါမှာအချင်းရင်ကောင်းမှုကအရေးကြီးဆုံးပါပဲရှင်။ခုနကကြိုထားတဲ့မကြီးသီးနဲ့ထညက်အရေးကိုစကားလေးနဲ့ဆက်ပြီးတော့လိုသလောက်ထည့်ပေးပါတယ်။ကျမတော့ဒီဇွန်းလေးနဲ့၅ဇွန်းလောက်ထည့်လိုက်ပါတယ်ရှင်။ပြီးရင်တော့ငါးငံများအရေးကိုထမင်းစားဇွန်းနဲ့၂ဇွန်းလောက်ထည့်ပါတယ်။ဒီအချင်းရင်လေးနည်းနည်းလေးပိုပြစ်ပြီးတော့အရသာလေးပိုဆိုင်သွားအောင်လို့ပဲမှုတ်အကြက်မှုတ်ကိုလည်းထမင်းစားစွန်းနဲ့တစွန်းစာလောက်ထည့်ပါတယ်။ကိုကငရုတ်စီအယောင်လေးနဲ့ကြိုက်တယ်ဆိုရင်ဒီနေရာမှာငရုတ်စီကိုအနည်းငယ်ထည့်လို့လည်းရပါတယ်ရှင်။ပြီးရင်တော့အားလုံးသမသွားအောင်တေချာလေးမှုတ်ပေးလိုက်ပြီးဆိုရင်တော့အချင်းရင်လေးရသွားပါပြီရှင်။ဘူးသီးလေးကိုအရင်ဆုံးရေပြောင်လို့ဆေးထားပါတယ်။ပြီးတာနဲ့အလေးရတချမ်းချမ်းလိုက်ပါတယ်။ပြီးရင်အခွန်လေးတွေခွာပေးပါတယ်။ဒီအခွန်ခွာပြီးတဲ့ဘူးသီးလေးတွေကိုတော့အစိတ်ကလေးတွေပြန်စိတ်ပြီးတော့လက်တညိုးစာအရွယ်လေးတွေခက်ရှိရှိလေးတွေလှီးပေးလိုက်ပါတယ်ရှင်။ဘူးသီးတွေကအစိတ်လေးတွေကနုနုလေးတွေမို့လို့မဖယ်တော့ပါဘူး။တကယ်လို့အစိတ်တွေကရင်းနေတယ်ဆိုရင်တော့ဖယ်ပေးဖို့လိုပါတယ်ရှင်။မုံနဲ့ဖြော်ဖို့အတွက်ဒီရွှေလေးပြာအကြော်မုံအထုပ်သေးတစ်ထုပ်ကိုတဝက်ထည့်ပါတယ်။အကြော်ကြော်မယ်ဆိုရင်အခုလိုမျိုးဆန်မုတ်ကလေးထည့်ကြော်မယ်ဆိုလို့ရှိရင်အကြော်ကမမာလေးနဲ့ကြကြလေးကြွပါပါတယ်။ပြီးရင်တော့ဆန်မုတ်ကိုဆန်ချိန်ခွက်နဲ့တဝက်လောက်ထည့်ပါတယ်ရှင်။အရသာအတွက်စားလေးနဲ့ငယ်ထည့်ပါတယ်။အားလုံးသမတော့အောင်လို့မွေပေးလိုက်ပါတယ်ရှင်။ရေကိုတော့ဆန်ချိန်ခွက်နဲ့အရင်ဆုံးတစ်ခွက်ထည့်ပါတယ်။ရေကိုတခါတည်းအများကြီးမထည့်ဘဲနဲ့နည်းနည်းချင်းစီထည့်လိုက်မွေလိုက်လုပ်ပေးပါတယ်ရှင်။ပြီးရင်တော့ရေကိုဆန်ချိန်ခွက်နဲ့နောက်ထပ်လက်တလုံးစာလောက်နည်းနည်းလေးထပ်ထည့်ပါတယ်အယောင်လေးလှသွားအောင်လို့ဆနွဲမုတ်လေးနည်းနည်းထည့်ပေးပါတယ်ပြီးရင်သေချာလေးပြန်မှွေပေးပါတယ်ရှင်မုတ်နှစ်လေးကအခုလိုမျိုးအစိအခဲလေးတွေမကြံတော့ဘဲနဲ့ချော့ချော့မှုမှွေလေးဖြစ်သွားပြီဆိုရင်တော့ခုနကလှီထားတဲ့ဘူးသီးစိတ်လေးတွေထည့်လိုက်ပါတယ်ရှင်ဘူးသီးတွေကနေရေလေးရေလဲထွက်လာအောင်မှာဆိုတော့မုံနှစ်ကအခုလိုမျိုးခက်ပြစ်ပြစ်အနေထားလေးဆိုရင်ရသွားပါပြီရှင်အကြော်ကြော်ဖို့အတွက်အိုးထဲကိုစီထည့်ပါတယ်စီမြဲမြားလေးထည့်ပေးပါတယ်ရှင်စီပူလာပြီဆိုတာနဲ့ဒီမုံနှစ်ထဲကိုနှစ်ထားတဲ့ဘူးသီးစိတ်ကလေးတွေကိုတစ်စိတ်ချင်းစီထည့်ပေးပါတယ်ရှင်ဘူးသီးကြော်ကိုမုံနှစ်ထူထူလေးနဲ့စားကျင်နေဆိုရင်တော့မုံနှစ်ကိုဒီထက်ပြစ်ပြစ်လေးလုပ်လို့ရပါတယ်ကျမတော့မုံနှစ်ပပလေးနဲ့ဘူးသီးလေးကိုပြည့်ပြည့်လေးစားချင်တာမို့လို့မုံနှစ်ကိုအရင်ပြည့်ပြည့်ကြီးမဖြော်တာပါရှင်။မီးအားကိုတော့အလယ်လက်လောက်နဲ့ပဲအရင်ဆုံးကြော်ပေးပါတယ်။မီးအားကိုအလယ်လက်လောက်နဲ့ကြော်နေရင်းနဲ့မှမီးအားကိုတဖြည်းဖြည်းချင်းပြန်လျှော့ပေးပါတယ်။မီးအားနည်းနည်းလေးနဲ့ကြကြလေးကြော်ပြီးတော့မှအထဲကဘူးသီးလေးတွေအကုန်လုံးကျက်သွားပြီးတော့ဒီမုတ်သားလေးရလည်းကြကြလေးပို့ပြီးတော့ကျွတ်ပါတယ်။ဒီဘူးသီးကြော်လေးတွေအကြက်ညီအောင်လို့ဟိုဘက်ဒီဘက်တော့နှံနှံပေးရပါလေရှင်။ဒီကြက်သွားတာလေးတွေဆယ်လိုက်အစ်စ်လေးတွေထပ်ထည့်လိုက်နေပဲဘူးသီးလေးတွေကုန်အောင်လို့ကြော်ပေးလိုက်ပါလေရှင်။ကြက်သွားတဲ့ဘူးသီးလေးတွေကိုတော့စီဆုပ်ဆက်ကူလေးခံပြီးတော့ဆယ်ပေးပါတယ်။ပြီးပြီဆိုရင်တော့ဘူးသီးကြော်လေးအတွက်ပွဲလေးပြင်ပါမယ်ရှင်။အခုဆိုရင်တော့ဘူးသီးကြော်လေးစားဖို့အစင်းနဲ့ဖြစ်သွားပါပြီရှင်။ဘူးသီးကြော်မှမဟုတ်ဘူးဘာအကြော်ပဲဖြစ်ဖြစ်ပူပူလေးစားမှကျွတ်ကျွတ်လေးနဲ့စားလို့ပိုကောင်းတာပါရှင်
Jamaya di budi jogaro, jopi lo, naiwa, lisa amne lautiro, jopare, piano, pioto avareshin. Budi lea, nunuline, chuchuli, suro, santa mure tirarama, yata shinivare. Eanka malone amu, pinacansa lone amu, little pupu tiny and amu, masaya mesoeno, dita pupido, yata shimelo temare. Takatale, chuchu yoyali, sajane, temusoe, akulumu, budi jolly, josaji bashin.ที่ชาแนลเลียนนี้ไอ้มาเบลเวดกูลูกสาวลุยานี้เห็นชาแนลเลียดิจะได้เต็มในรับเพลิ่วจะมาเย่พิวฮอมกูเกนชาแนลเลียกูเล่สับสไครลีลูกท้าบีบูเพย์ขวบาร์เรชินพี่น้ากันอุติข้าวหลังเลกูเล่ในแกบีบ้าอ๋อเนาะวิดีโอเลกูส่งที่จิชูเปลิ่วทูเบจิสุเตมาร์เรชิน